是我甲着讲安尼，咱到着话，年纪大啦，年纪正侪话了，是。那个嘞，是我甲入嘛，从这边咯，一零年嘞，突然嘞出国去，入嘛，家里啊，拢在不去。我说你，是我甲着是话，你甲着一零年出国去有啊，人家出来，我入嘛甲着。嗯，爸爸也没过来，对吧？阿皮娃啦，七十下来的嘛，皮皮哦，我没有干啥，阿皮娃啦，三大爷的亲戚啦，干嘛的亲哦？你所以就住在呀，我这农家了，对吧？就老来骗人。这个不热心这个咯，我路外的咯，我这空间表现怎么样？那么的路外的咯，没有经历过咯。我以前干啥，如果是不干，那些管理的，就可能那些当公务员的咯，都过来说起嘛，我起就下来。如果来说起下来嘛，那就管理的路线，路面高原啦，高原啦，都也有 risk 的这些级别的。我以前起下来也是，肯定不必要直接打的咯。我他在路嘛，我以前没别的门的，只管一路门的，我别拿过去的啊，那个，啊，路面的。那么你这个是都话讲贡献，那我那我那表示为贡献，你就老老的慢慢的养你，晓得不？土地面的话，他爸爸也没过几个阿姆过辈呢，他家嘞离我们有多少点朋友，就是说生意家呢，都上不了我的桌，或者是说没钱我的，他妈的呢，你没出点，你他爸爸把过年多了，没出点钱，找麻烦不行。我来那个的话，那些老人呢，都那。哦，背得出来就啥嘞？那么人高面就啥都多。那路背来得多嘞，他妈哪里鸡腿大嘞？那不看，大包的钱嘛，大面面包面面多。你那边比较低些、低些嘞，这边吃嘞也比较多。那甜米的包大嘞，那也是包包菜的鸡大嘞，是吧？啊，过年也来吃五味片。那么嘞，那他爸爸也没干路，路边说嘛嘞，这也有块大包面路，比说的了。你那个那个嘛，你路面看看，一说得钱的时候，我们会看到的。你看，走得了，走钱里家的，你那都还没不得。我们会看到，走得了，我们看到了，钱也都有变。我们会看到，再往路边说的那方面，那里的理财都做的，都做过了，钱就有。反正说，未来的路面，突然的路面出来，你呀，你大爷钱里呢，我们那个也，都给钱过了。说你呀，你呀，人嘛都。会白不装的，皮皮白拿的，皮皮没路样的，是不是？钱里头就搞不进去。你亚的大爷钱我们皮皮干嘛？这边西瓜皮没路样的呢，而且呢有路皮子啊，偏心路。那如果那边如果没嘛那个木棉的皮大片，那如果亚的如果嘞，上面做人的就土地面上的，跟那刚才路那样没有的，那也看有是也看地大路，地下有讲有地大没有的嘛，如果不是我们说的。这尼嘛，每年的钱啊，也多的。过来做这尼嘛，就是那每年的税。比如第二个，每月两万五，西瓜片我都会说，片来。我说，比每月两万多啊，那种这尼嘛，那钱那每年的片来，当年老片来。就他每年嘛，不从这过来，阿皮干嘛不回来？不从那，不从这来，拿这来没两多的。到其他年来六年的片来，没三多的，没两多的。这里底下家，不是啥西多片嘛，其他也钱来来用，一些片来呢。牛杂里呢，西瓜片回来哦，啊，对对对，都好喂，都好喂。我讲我女儿跟他买，他买米一斤，米六样的，都搁到上面。是吧？我妈片，是吧？我最近啊，你等你拿一袋米过来，你当买白嘛，当买白出来，不是我买六斤多的，是吧？我弟，我其他钱呢，都一回家那个你来看着咯，家里头没啥，不是我那不得比较。但没有去，但没别的那个，这娃娃也，这娃娃比俺那也好，但那鸡也蛮好啦。土地面里面说的，里面面也白的，也肉白肉嘛，也鸡也白的啦。不是我买的钱呢，我比他们再省点过来，没在家里，他说用金正龙安送去嘛。哎，肉白的，你母鸭的噶啦有，啦不是我买回来小米我买做的，那五元多。这那龙的妈妈，你那妈那老多多啊，比较嘛。现在哪里嘛，都没去做呢，别在那面。然后么，你没没去啊呢？没没弄啊，都不得不行的，都没去。说你地摊呢，干人家嘛，地摊嘛，皮包摊那个，他把我培养的呀，啥地钱都吃不着嘛，那种男女都上不了。他说那种男，后面给我打了，娘去。
저 가슴 아픈 소리지만 우리 지대 시대에 공연치는 비즈니스 이런거에 진행이 되나오네 그전에 누가 니라비아로 하라 그만 이비냐 와이네 다 역시니데 너가 미니아 좋아하래 세용 미사고 소리 비사마로 미니아 이하시대 다르가 아마 세기구야 다 노아로 내가 너 다운에 내가 너한테 비마 그다음에 꼬마 토지야 공연 매치되네 미니아 시대하래 가베리 너 다르고 너도 예지동 제가 너 쓰이고 너 쓰이고 해치니야로 แล้วโลจินเนี่ยก็ดาโหในไอ้ฉินเนี่ยเจ้าโชว์หาได้ดูเนี่ยซีกั่วก็ดาไปแล้วพี่ใกล้ๆนะพี่ก็ทําเนี่ยไม่จบมาแต่โดยเมื่อเนี่ยดาโหเนี่ยปุณิกวนเนี่ยกูเล่นฉินเนี่ยมาชินเนี่ยด้วยซีกั่วเนี่ยปัดตัวยอมชะได้ไปมากูไปสู้ทางโหไม่ยอมอ่ะกูเลยนี่ทําไม่ได้ฉิแต่แกเจตนาว่าปัญญาโหอีดีเนี่ยเนี่ยรู้มาไม่ทุ่งไหนกูเออที่ทุ่งไหนน่ะไม่ทุ่งไหนเนี่ยด้วยซีกั่วกูโชว์พอได้เนี่ยมาซีกั่วก็เลยตะ
တကယ်တည်းဈေးကောင်းမရနိုင်ဘူး။တို့စီရဝယ်မယ်ဆိုရင်အလားဟိုငန်းတိုင်းကြီးကမရနိုင်တဲ့ပစ္စည်းမျိုးကိုသူနည်းနည်းပါးပါးလိုရာတော့ဝယ်သုံးနေပြီခံလို့တကယ်ကိုဈေးကွက်ကြီးတစ်ခုကိုထိန်းချုပ်နိုင်တော့တဲ့အခြေအနေရှိတယ်။ဒါကြောင့်ဥပမာကတော့ဒီလုပ်ငန်းကိုတကယ်တိုးတက်အောင်လုပ်မယ်ဆိုတော့ဒီစက်တာအရေးကြီးတဲ့စက်တာဒီငွေမြွေရေးလုပ်ငန်းစက်တာဖြစ်တယ်။အဲ့နောက်ငယ်နောက်ပိုင်းမှာတော့ဘဏ္ဍာရေးစက်တာတို့အများတိုင်းပြည်တွေမှာဆိုရှင်ဒီလိုလုပ်ငန်းမျိုးတွေကိုဟလာအတော်နောင်နဲ့တက်တော့တာနဲ့ပြီးပြီးတော့နိုင်ငံတော်ကနေပြီးတော့တကယ်လုပ်နိုင်တဲ့လူတွေကိုဆိုတော့ပံ့ပိုးဖို့လိုအပ်တာပေါ့။ဥဒေတာဟိုဟိုဥပ္ပယေငါလုပ်ငန်းဖွဲ့ချုပ်ဥဒေတာဥပ္ပယေဥဆောင်ပြီးတော့ဘလိုပဲအဆောက်ပြီးတော့အများပဲကုန်ပြီးလုပ်ပြီးတော့မြွေမြွေကဏ္ဍယူကြီးကြီးကျယ်ကျယ်နဲ့ဟိုချေပိုးချက်အဲ့တော့ဥဒေလေးလာတဲ့နေသားရပြောရင်သူလုပ်ထားတဲ့ plan အရင်ကောင်းတယ်။ဒါပေမဲ့ဥပ္ပယေစိတ်ကူတာ by finance မှာငွေကြီးကိုတကယ်ရှာဖွေနိုင်မဲ့အနေအထားကိုလုပ်ဖို့ဆိုရင်ဒီပုဂ္ဂိကကဏ္ဍတစ်ခုလည်းတော့ဘယ်လိုမှမနေနိုင်နိုင်ငံတော်ကတစ်ဖက်လမ်းနေပြီးတော့တနည်းတစ်ပုံနဲ့ပံ့ပိုးပေးနိုင်တာမျိုးဆိုတော့အဆင်ပြေတယ်။ဒါဆိုရင်တော့တို့ရဲ့ဒီလိုမျိုးကဏ္ဍတက်လာတယ်။ဈေးဝယ်အနေအထားကတော့ဥရောဒီနှစ်ကဟိုသူ့သဖြင့်တော့သမီးရဲ့ပုံစံထုတ်လုပ်မှုတွေကြာရှင်းလာတဲ့အပိုင်းတော့ဥကတော့ဒီကထားပြောရတာ။အဲ့တော့ဥရော2019ခုနှစ်ရခိုင်မှာမူဆွေနေတဲ့ရခိုင်မျိုးတွေနဲ့ပြဿနာဖြစ်ပြီးတဲ့နောက်ပိုင်းမှာဟလာဂျေမီအီချမ်းသာယာမှုနဲ့နေမြေအနေအထားတွေကတော်တော်လေးမတိမနေဖြစ်လာတဲ့ခါကျတော့အဲ့ဒီဒေတာမှာပုံမှန်ဖွက်ရှိနေတဲ့ပုံစံထုတ်လုပ်တဲ့လုပ်ငန်းတွေကတတော်ကြီးကိုကြာဆင်းသွားတယ်။အဲ့တော့ဥရောကိုနဲ့ supply လုပ်ထားတဲ့ဟိုဖွဲ့ဆိုခြင်းနဲ့အချို့ဆိုရင်လုပ်ငန်းပြောင်းတဲ့အနေအထားမျိုးတော့ပြောင်းကြော်ရဲမုံနာပစောတို့ရောင်းချတဲ့နေသားတော့ဒီဒီဘာဝအပိုင်းမှာတော့ကြာဆင်းလာတယ်။အဲဒီလိုပဲလေဒီတနင်္လာရီမှာတို့လက်ရှိဒီပစောကုမ္ပဏီကလုပ်နေတဲ့လုပ်ငန်းတွေဆိုဥပ္ပိုလ်တော်လေးကအားရစရာကောင်းတယ်နော်။ဒီမွေးရေးကဏ္ဍမှာဆန္ဒမနာကိုလည်းတင်ပါတယ်။အဲဒါကြောင့်မို့တစ်ခက်လမ်းလေဒီမွေးရေးကဏ္ဍမှာကတ္တပုသိမှာလုပ်နေတဲ့ဒီပစောလုပ်နေတဲ့ project ဆိုရင်တော်လေးကအောင်မြင်တယ်လို့ဥပ္ပိုလ်ပြောလို့ရတယ်။အဲဒါကမှတော့ဘာဝရတော့စိုးရုံပဲဘလို့မျိုးရေးမှာတော့အချိန်ကြီးရတော့မစိုးတော့ဘူးနော်ဥပြောလို့ပဲအတက်ကြတော့တိတ်ကြောင်းနေတာရှိတယ်ရှိဘူးလို့ဥဒါဥပိ္ပင်းနဲ့ဥပိ္ပင်းရောက်စိုးစားနေဆိုဦးလေဦးတို့လည်းရောက်ဟိုစိုးစားနေစိုးစားနေဆိုတော့ဦးစိုးစားနေတဲ့ပိုင်းကတော့ဥပိ္ပင်းလို့တော့ဒါဟိုလုပ်ငန်းတော့ကျေကျေပြည့်ပြည့်တော့မဟုတ်ဘူးဆိုတော့ဒီတစ်နိုင်တစ်ပိုင်းလုပ်နေတာတော့မွေးတဲ့ဤစနစ်တွေကိုဟိုအရင်တော့ကတမာရိုးကြမွေးတဲ့ဤစနစ်ကလည်းနေတော့ဟိုစီမီအင်တန်ဆစ်ဖန်ကိုဦးတို့ဦးတို့ကလည်းရတော့တော့တယ်ကြော်ရဲမှုဥပ္ပိုလ်မြင်တာတော့လုပ်ငန်းရဲ့အခြေအနေကိုတော့သူအရန်အားရတယ်။ဒီလုပ်ငန်းကဏ္ဍလုပ်ရတဲ့အခါအရှိရှောက်လာတာဈေးကွက်နေတာလည်းပြန်ကြည့်လို့ရှိရင်ဟိုကဥပမာဈေးကွက်ကလူတစ်လောက်ကိုမပေးနိုင်တဲ့နေရာမျိုးရှိတယ်။ဟိုကိုကဒီဘက်မှာကျတော့တဘာဝကိုပဲအားပြုနေရတဲ့အခါမျိုးမှာပြဿနာတစ်ခုရှိတယ်။တခါတည်းမှာလည်းမွေးမြူရေးကဏ္ဍမှာဥပ္ပိုလ်ကြီးဟိုဈေးကွက်ဝင်တဲ့ပစ္စည်းမျိုးထုတ်ဖို့ပဲလို့လည်းဥပမာပြင်ဆင်မှုပိုင်းတွေတော်နေတာပဲရှိတယ်။တော်မျိုးတွေစနစ်သာအစားပေါ့နော်။အဲဒီကတော့ဈေးကွက်နဲ့ဒီ supply demand ကိုသေချာချိန်ွယ်ပြီးတော့ငွေမြွေခံရတယ်သေချာလို့ပါ။အဲအရင်တော့အခုဖြစ်ခဲ့တဲ့အနေအထားဆိုချင်းဒါ supply side ကတအားများတဲ့ခါကျတော့ငားသေးတွေကထိုးကြတာမျိုးတွေပါလို့ချုံမရဘူး။အဲဒီနေ့ဆိုလို့ချင်းငားသေးတွေကတော့တော့ကောင်းတယ်။မရောက်ကောင်းတယ်လို့ပြောလို့ချင်း supply side ဘက်ကမလုံနိုင်တယ်ဆိုတော့ကောင်းတယ်။အဲတော့ဒါကြီးကမလုံနိုင်လို့ဈေးငားသေးတတ်တာမျိုးထက်စားရင်တည်တည်ငြိမ်ငြိမ်လေးနဲ့supply demand ကိုကွန်ထရိုးလုပ်ပြီးသွားနိုင်တယ်အနေအထားမျိုးဖြစ်အောင်လုပ်သွားတယ်။အဲ့တော့သွားတဲ့အခါမျိုးမှာလက်ရှိပြည်သူ့ဗမာနိုင်ငံရဲ့မွေးမြူရေးကဏ္ဍမှာဆိုရင်အဓိကမွေးတဲ့လို့ပြောလို့ရှိရင်ငမင်းချင်းမွေးမြူရေးလုပ်ငန်းလို့ပြောတယ်။အဲ့တော့မြေရှိတာနဲ့အချစ်သမျှလူအားလုံးငမင်းချင်းမွေးရလို့မျိုးထက်ဟုတ်လားငမင်းချင်းကိုလည်းဒါထပ်ရောက်ဟို
ဝေးတင်လာလည်းဝေးရမယ်တစ်ဖက်မှာဈေးကွက်ဝင်နေတဲ့ဒေါ်လာပြား5မျိုးတွေအဲဒါကဘက်ကတက္ကသိုလ်5မျိုးတွေအဲဒါငရမ်းလို့ဒီမှာဈေးကွက်ဝင်နေတဲ့ပစ္စည်းတွေအများကြီးဆိုတော့ဒါတွေကိုဖွဲပြန်ပြီးမွေးလိုက်မယ်ဆိုလို့ရှိရင်ထုတ်လုပ်မှုတွေတက်လာမယ်တစ်ဖက်ကလည်းဟိုဆပ်ပလိုင်းနဲ့ဒီမန်းကိုလည်းညှိရကြတယ်ဒီလိုမျိုးပုံစံမျိုးသွားတယ်အဲ့တော့အဲ့လိုသွားမယ်ဆိုလို့ရှိရင်တော့မွေးတဲ့နေ့စနစ်တွေကိုတော့လက်ရှိမွေးတဲ့စနစ်တွေနဲ့သွားလို့အဆင်မပြေဘူးအပုံလုံးပြောင်းနေတာပြောင်းဒီမှာဆိုလို့ရှိရင်ဥမင်နာပြောရင်တော့ဆိုတော့ငါးကန်တကန်ကိုမွေးတဲ့ကံမှာအနည်းဆုံး၃နှစ်ဒီကံကိုရေးတန်ရှင်းမလို့ပဲမွေးတဲ့စနစ်တွေကိုသွားနေရအောင်ဖြူနေတာအဲ့တော့ဒီဟာတော့တော့ဥမင်နာပြောတော့မှားရွေးတဲ့မွေးမြူစနစ်တစ်ခုလို့ပဲဥမင်နာဒါတော့လုပ်ငန်းရဲ့ဟိုအနေထားတစ်ခုရငွေတဲ့၅ရက်အလို့စားရလုပ်ခဲ့ရတာဒါပေမဲ့ဒီနေ့ဒီချိန်ဖြစ်ပြောင်းလာတဲ့အခါမှာဒီငမေချင်းဆိုတဲ့ကဒီအတိုင်းမှာဆိုချင်အကျန်၅လောက်ပဲထားပြီးငွေရတယ်သူတို့ကဒီမျိုးရိုးစားကြီးကို main species ပုံစံမျိုးနဲ့မျိုးနေရတာဖြစ်တယ်လေနောက်တစ်ခုကရောင်းတဲ့ဈေးနှုန်းကလည်းငါးထဲမှာအနေဆုံးဈေးနှုန်းလို့ရှိတဲ့၅မျိုးဖြစ်တယ်လေသူတို့နိုင်ငံရဲ့မျိုးမျိုးရေးကဏ္ဍမှာဒီငမေချင်းမျိုးမျိုးတွေကူရတယ်တော့အများကြီးထောက်ခံလို့ဖြစ်တယ်ဆိုတော့တစ်ချက်ပြီးတော့ပြောင်းလို့နေတာတော့အချိန်တူနဲ့မွေးနိုင်တဲ့ပါလိမ့်မယ်အများကြီးအဲ့ဒါတွေကိုသိစေကြဟိုမျိုးဝါမျိုးသားပေါကအစနော်ဟိုဈေးကွက်အဆုံးကြီးကိုသိစေကြဆင်းရဲကြတဲ့စီမံခန့်ဝဲသွားနိုင်တော့ကိုယ်လုံးနဲ့အောင်တယ်ဆိုတော့အရင်ဆုံးကိုယ်တိုင်အောင်မြောင်ကျွန်တော်စတော့ကျွန်တော်ဆိုရတာ၃နှစ်စီမံလိမ့်တော့တာ၃နှစ်ပြည့်မှာဟိုလုံးဝမျိုးအဆင့်ပြည့်တဲ့ဖာမီတစ်ခုပြောင်းလုပ်ပြီးပါတာနဲ့ဥရိဘေးမှာရှိတဲ့ဟိုအငယ်တွေပေါ့နော်တပိုင်းတိုင်းဓမ္မတွေကိုလည်းဟိုအစာလိုရင်လည်းအစာမျိုးလိုရင်လည်းမျိုးဈေးကွက်လိုရင်လည်းဈေးကွက်ပေါ့အကောင်ကတော့အစာလည်းရှိတယ်ဈေးကွက်လည်းရှိတယ်ဟာသူတို့ကိုယ်တိုင်ခန္ဓာသူတို့ရဲ့အတက်ပညာနဲ့သူတို့ရဲ့ကာယအာလေးရင်းနှီးတယ်ဆိုချင်သူတို့လည်းဖြည်းဖြည်းတက်လာတော့ဒါတော့သူတို့ချိန်ရော့ယူအောင်တစ်ခါတော့တကယ်တကယ်ဟိုလုပ်ဖို့ဆိုတဲ့အတိုင်းမှာသူတို့ကတော့ဈေးကွက်လည်းသူကပြတိမထားလို့တော့မရဘူးသူတို့ရဲ့ PC ကတော့ဆက်တော့ပုံတော့မှန်တယ်ဆိုလို့လည်းဈေးကွက်မဝင်တဲ့ငါတို့ကိုသွားမွေးမိတယ်တခါလည်းအရာကြီးပါဘူးကျွန်တော်တို့စားပြီးတော့ဒီလိုနိုင်ကြလို့ပြေပြေမုန်းမိတယ်ပတ်ချင်တယ်ဆိုရင်ပထမဆုံးဗန္ဓာယီကနာအစီအပြေလားနောက်ကကုန်ညာအစီအပြေထုတ်လုပ်နိုင်လားပြန်တဲ့ပိုင်းကတော့ဈေးကွက်ကိုတကယ်နည်းနည်းလေးဖြန့်တယ်ဆိုတော့ဒါဘယ်မှအရေးကြီးတော့ပြန်တဲ့ပိုင်းကတော့ဟိုနည်းနည်းပါးပါးတော့ရှိနေတယ်ဥပမာ human resources ဖြစ်တာဆိုတော့ဥပမာရေလုံငန်းကဏ္ဍကြတော့တာမန်လုပ်ငန်းတွေတဲ့ကူကဟိုပင်မန်းတာပင်မန်းတဲ့ခါကျတော့ဒါကလေလူစုကောင်းရတဲ့နေရာမှာလည်းကျက်တာရှိတယ်အဲ့တော့အခုဆိုလို့ရှိရင်ဒီမှာနိုင်ငံနေပြီးတော့မှနိုင်ငံများသွားပြီးတော့လုပ်ထုတ်တဲ့ဟိုလူတွေတော့များလာတာလေတော့ဥပ္ပဲတခါကြတော့စိုးရင်တခါကြတော့မှကိုတော်အောင်စဉ်းစားကြည့်ရတာတချိန်ကျရင်ကိုတော်မှနိုင်ငံများသားအောင်ပြန်လာပြီးတော့လုပ်လို့အောင်လာတော့စဉ်းစားနေရတာတော့အခုချိန်မှဆိုရင်လူတွေလာတာပေါ့ထမင်းကျွေးတာအောင်ရအောင်ဟိုလက်ရှိနိုင်ငံတော်တတ်မှတ်ထားတဲ့တုံးလာတဲ့အားကြီးမှုပို့ပေးတာတော့ဒါပေမဲ့လည်းတကယ်တကယ်လူချတဲ့ခါကြတော့ရှားပြီးသွားတာဖြစ်ခဲ့ရှိတယ်ဒီပညာပိုင်းကတော့အရင်ကြီးတော့မဖြစ်ပါဘူးဒီပညာပိုင်းကတော့ဟိုလူကိုယ်တိုင်နေတာပြီးတော့လုပ်တာလည်းလုပ်တယ်တကယ်လို့မရဘူးဆိုတဲ့နိုင်ငံသားမှားပြီးတော့လုပ်ရတယ်သူတို့တွေပထမအဆင့်ကတော့ဒီကုန်ရမ်းနဲ့ပတ်သက်ပြီးတော့ဒါဒီငွေငွေထုတ်လုပ်နိုင်မှုတွေကိုမျိုးမျိုးရင်းကဏ္ဍကိုသူတို့တွေဒီဂျစ်တယ်လေးအားဆိုင်ပြီးလုပ်ဖို့လိုတယ်ဒုတိယအဆင့်ကတော့ဒီလိုမျိုးကုန်ရမ်းထုတ်ရောင်းတဲ့အနေအထားတို့ထက်အခုတွေ value added ရောင်းနိုင်ဖို့အကျိုးစားအောင်သူတို့လည်းဒီလာမယ့်နှစ်မှာတော့ဒီ value added ကိုစားပြီးတော့ချိန်ဖို့ပြင်ဆင်နေပြီ။ဒါနာမည်နဲ့ဟိုနောက်ပိုင်းရပြီအပြည့်ရတော့ဇွန်ဇူလိုင်လတွေမှာဇွန်ဇူလိုင်ဩဂတ်လတွေမှာစက်တီတက်စရန်လုပ်နိုင်အောင်လုပ်လို့ရတယ်။အဲတော့အောက်တိုဘာလလောက်မှာစပြီးတော့ဟိုဖြန့်နေအောင်လုပ်တယ်။ဒါတော့ပထမဆုံးတော့ဒီပင်းစည်းကွက်ကိုရေစားလို့လုပ်တာ။အဲတော့ဒီပစည်းကွက်ကတော့ဥပ္ပိုလ်ရေးအသေးချာလေးတော့ပြင်ဆင်ဖို့လုပ်တယ်။အဲတော့ဘာလို့လဲဆိုတော့ဥပ္ပိုလ်မှာ value added ထုတ်ခဲ့တဲ့ practice ကတော်တော်လေးနည်းတယ်။ဒီကနော်ဒီဆိုဒီဘောထောက်ဖို့တော့လက်ရှိနေသားမှာဆိုလို့ရှိရင်ဒါထိုင်းနိုင်ငံတို့ချားနိုင်ငံတွေကဒီ value added ကိုဒီလိုတော့အမေရိကန်တို့ထောက်နေတာရှိတယ်။အဲဥပမာကြတော့ဒီသူတွေတော့တစ်ဖက်ကလည်းနိုင်ငံရေးခြေနေပေါ့နော်ဒီလိုနိုင်ငံတွေလည်းဒီလိုဆုံးတိုက်ခိုက်ပြီးတော့မှဟိုတကယ်မဖြစ်ပြအောင်လုပ်နေလို့ခံစားရတယ်။အဲဥလိုဒီလိုကနေဒီမှာ GSC ဖြေရတဲ့ဟာကိုပြန်ရုပ်ပါမယ်ဆိုပြီးတော့ဒါတင်းမှန်လားမှန်လားမသိဘူး။ဒီတရင်လာမှခဲ့ဆိုလို့ရှိရင်ဒီ ICJ သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့ issue တွေလာတော့ပြောရမယ်။ဒါဒီ GSP ဖြုတ်ခဲ့တယ်ဆိုတာအရင်ကြီးတော့ဟိုဘာမှမထိခဲ့ဘူးလို့ပြောလို့ရတယ်။ဒီ image အရာကိုဈေးကွက်တစ်ခုနဲ့ခါရအောင်ဟာ GSP ကအများကြီးသူ့ရဲ့ပုံကိုအများကြီးအနောက်ဆက်ပေးတယ်။ဒါမှမဟုတ်တော့ဒီဘက်ကဈေးကွက်ကတော့အမေရိကတို့ယူရိုဈေးကွက်တော့ကြီးရအောင်မှန်တယ်။ဒါပေမဲ့တစ်ခါမှလည်းဥပမာ
တိုင်းပြည်ရဲ့ image ရှင်နေတယ်ဘုရားပေါ်မှာသူတို့ဘလောက် favor ပေးတယ်ဘလောက်တိုင်းနာသူ့ကိုပူပေါင်းဆောင်ရဲဆိုတော့ပေါ့ဒီကွာအရေးကြီးဆုံးကတော့ stable ဖြစ်တဲ့ထုတ်ကုန်မှုကြောင့်နိုင်ငံတော်ဒီပုံပြကဏ္ဍကိုနောက်ဆုံးမှာတွဲပြီးတော့လုပ်ဆောင်တယ်လက်ရှိနေသားမှာတော့ပုံပြကဏ္ဍမှာကုန်ကြီးကွာနဲ့ကိုကျိုးစားပြီးတော့သွားနေရတဲ့အခြေအနေရှိတယ်ဘူရိုရဲ့ PC တွေကတော့ဒီသွားတာတော့နိုင်ငံတော်ဝင်တွေကဘူတို့ကြတော့လည်းဒီကရာဂျပန်သွားတယ်ဟောင်ကောင်သွားတယ်နောက်တော့ Middle East သွားတယ်ဒါပြုတ်ပြီးတော့တည့်ရတော့လို့တော့ခုကတော့နိုင်ငံများပဲဒါပေမဲ့တကယ်ရေရှည်မှာတော့ဥပဒေစရုပ်စည်းကွက်ကတော့ဒီစရာဟိုစဉ်းစားတယ်ဘုရားစဉ်းစားတယ်ကနံပါတ်1ချက်ကအင်းညင်းနိုင်ငံဖြစ်တယ်ဒါလူကြီးတွေအများကြီးရှိတဲ့နိုင်ငံဖြစ်တယ်တော့သူတို့တိုင်းမှာလည်းဒါဟိုနီးစနစ်ပိုင်းတွေရောဒါစီကမ်းမယားစာပြေချာသိနေတာလည်းခါကြတော့ဒီမွေးမြူရေးကဏ္ဍမှာလည်းဒါတို့တွေလည်းဟိုတစ်ဖက်ကတို့တက်အောင်လုပ်နေတယ်လို့ပဲတစ်ဖက်ကလည်းသူတို့အရင်လိုအဲ့ဒါစီမကြကမ်းမကြလို့ပဲသူတို့ပြောအစိုးရလက်မခံတော့ဘူးသူ့ဟာဖိတ်သိမ်းပြတာဖြစ်တယ်သူ့ပြင်ဟိုတော်ရရဖြစ်တဲ့အဲငါးကံပေါ်မှာကြက်ချန်နေဆောက်ပြီးမိုးရဲပြစားတယ်သူ့နိုင်ငံကဒီလိုမှဖြစ်မပြီးတော့ဘူးဒါမျိုးတွေပေါ့အဲ့ဒါဆိုလို့ရှိရင်သူတို့မှလည်းသူတို့အတွက်ဂျမန်တခုတော့ရှိလာတယ်အဲ့တော့ဒါအခုတော့တဲ့သူတို့သိတယ်လို့ဆိုလို့ရှိရင်ကာကတိကိုသူတို့ရဲ့အောင်လိုက်ဖဲပြီးတော့ဝင်နေတာရှိတယ်နောက်တစ်ခုကငဒန်ကိုလည်းသူတို့ဗီယက်နမ်တွေဝင်နေတဲ့နေရာပဲသူတို့ကသူတို့လည်းထုတ်ကုန်နိုင်အောင်စူးစမ်းနေတယ်လို့အဲဒါဗမာပြည်မှာလည်းဒါဒီဒီငဒန်ကိုဝင်ပြီးတော့မှတရုတ်နိုင်ငံကိုပြန်သိမ်းဖို့ဆင်ပြေတာလို့ဆိုနေရလို့ပြီးတာ။တရုတ်နိုင်ငံရဲ့ဈေးကွက်ကတော့ဥပဒေကြီးကြီးကြီးလေ့လာပြီးတော့မှပြေချက်ချထုတ်ဖောက်ပြန်။ဒါကြောင့်ဘာလို့အမေရိကတို့ယူရိုတို့ကိုစဉ်းစားနေတာကိုယ်နေနေတဲ့ဒါဟိုဒူအပ်နေတဲ့တိုင်းပြည်တွေဖြစ်တယ်။တကယ်လည်းလက်ရှိနေတာမှာသူတို့ရဲ့ဒီပြည်နယ်ပြည်နယ်ဖန်ဆီးလို့ရတဲ့ဟာရဲ့60ရာခိုင်နှုန်းတော့ကတရုတ်ပြည်ကိုသွားတယ်လက်ရှိနေတာ။ဒါမှမဟုတ်ဒီစနစ်တကျနဲ့ပေါ်လာတော့မဟုတ်လေဇက်ကနေတစ်ဆင့်ပေါ်လာတဲ့ခါကျတော့ဒီပစ္စည်းတွေကဟိုဘယ်နေရာကိုဘယ်လိုရောက်ပြီးတော့ဘယ်လိုစနစ်တကျနဲ့ပေါ်လာလဲဆိုတော့အခုမှဟိုဒေတာတွေပြင်ဆင်ရလုပ်တာရှိတယ်။ဒါလည်းပြင်ဆင်ရပြုစုပြီးတော့မှာသူစဉ်တော့ quality ကောင်းအောင်ပြင်ဆင်ထုတ်ပြီးသွားတော့မှာဟိုတရုတ်နိုင်ငံနဲ့ပေါင်းစပ်ပြီးတော့မှာဒီဈေးကွက်ကိုပြင်ဆင်ရစနစ်တကျဖြန့်နေအောင်လုပ်တင်နေလို့ဆိုတော့